တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတယ်လေထောင်းစင်မခွဲခွာသူအားလုံးနဲ့တနည်းဆုံးမှာမန္တလေးမြို့အောင်မြေသာသာမြို့နယ်အိုးဘုံရွှေကျင်ရပ်ကွက်မှာနှစ်ဆင်ကျင်းပနေတဲ့အိုးဘုံပွဲတော်ဟာဝါကောင်လာဆန်းရှိရဲ့ဥပုံနေ့တရက်ထဲသာကျင်းပတဲ့ပွဲတော်တစ်ခုဖြစ်ပါတယ်။ဒီပွဲတော်မှာခလေးကစားစရာအိုးဘုံ၊စင်ဝင်အိုး၊ရေအိုး၊မြေအိုး၊ဟင်းအိုးစတဲ့အိုးပုံစံမျိုးစုံအပြင်အစားအစာနဲ့တခြားခလေးကစားစရာတွေလည်းရောင်းချနေတာဖြစ်ပါတယ်။တောင်ပြုံးပွဲတော်ကိုသွားကြတဲ့ခီးသွားတွေအနေနဲ့ခီးတစ်ထောင်နိုင်အိုးဘုံပွဲတော်ကိုဝင်ရောက်ဆင်နွှဲလေရှိကြသလိုအိုးဘုတ်တွေခိုးပြီးအပျော်သဘောနဲ့စောင့်နှောက်ကြတာမို့အိုးဘုတ်ခိုးပွဲလို့လည်းနာမည်ကြီးပါတယ်။စေမကောင်းစရာကတော့စီးပွားဖြစ်အိုးဘုတ်ခိုးတာမျိုးတွေလည်းရှိလာတယ်လို့ဒေသခံဦးသိန်းမောင်ကပြောပြပါတယ်။အမတောင်းတုံးသွားလို့ကိုယ့်အပြည့်အယူဝင်ပြီးတော့နားတာနားရဲနဲ့ဒီကစားစစားနဲ့အိုးဘုတ်ကလာပွဲတော့အဲဒီမှာအိုးဘုတ်ရတယ်အိုးဘုတ်ရတယ်ဆိုပြီးတော့စီးလူရတာစီးလာတာပေါ့နော်နော်ဦးဘုခိုးပဲဆိုပြီးတော့နာမည်ကြီးသွားတာအမားကတော့ဟိုဒီအခုတုန်းကတော့အပြော်ခိုးတာပေါ့လေအခုတော့စီးပွားရေးပါတယ်စီးပွားရေးပါတယ်ဆိုတာဒီဦးဘုခိုးတယ်ဆိုတော့နာမည်ခံပြီးတော့စီးပွားရေးလုပ်နေကြတာဒီအများကြီးပဲအခုကျတော့ကဝိုင်းနိုင်စာကြည့်ကြပါတို့လာလားမြန်မာနတ်တွေကနတ်တစ်ပါးဖြစ်တဲ့မနှဲလေးတွေရည်ရွယ်ကျင်းပါတယ်လို့ပြောဆိုကြတဲ့ဦးဘုပွဲတော်ဟာနှစ်ပေါင်း80ကျော်ရှိပြီလို့ပြောကြတာတွေရှိသလိုတချို့ကလည်းပကံခစ်ခရဲကကျင်းပါတယ်လို့သတ်မှတ်ကြပါတယ်ဒီပွဲကိုအိုးရောင်းချမှုနဲ့အသက်မွေးတဲ့သူတွေအများပြားလာရောက်ရောင်းချကြသလိုတရက်ထဲကိုအမျက်ငွေတသိန်းကျော်ရတယ်လို့မတ်မာလာထွေးကပြောပါတယ်ဒီမှာကျရုပ်လေးတွေပို့ဖြစ်တယ်သမေရုပ်လေးတွေတာပိုက်ကြောင်လေးတွေဇီးပွက်လေးတွေပေါ့အခုကနဲ့ရုပ်ကဖယုံသီးဖယုံသီးတို့ဇီးပွက်တို့ပေါ့အဲ့လိုမျိုးတွေပို့ရောင်းတတ်တယ်ဒီမှာဘုဘဘုဘဆိုတော့ဘုဘကရောင်းတတ်တယ်အားလုံးပိုင်းအားလုံးကုန်တယ်တသောင်းပိုင်းတသောင်းကုန်တယ်ပါတယ်လောက်ကအကုန်ကုန်တယ်ကျန်တဲ့သူကဘူးမှမရှိဟုတ်ပါရဲ့လူလကားပေးတယ်လို့ပဲဒီလိုပဲအကုန်လုံးပါတယ်လူသေးတယ်လာလည်းအကုန်လုံးကုန်တာပဲတဲတဲတာကဟုတ်ပါကတော့အေးအနည်းဦးလာလာ10ဦးလာလာ9ဦးလာလာ90လာလာအဲ့လိုပဲကုန်တာပဲအဲဒီပွဲတော်ရဲ့တရက်ထဲဦးလေရောင်းပြရရင်ဆိုရင်ကုန်ပေါင်းပေါ့ခုခုနဲ့ဒီပေါ့ခုလိုချိန်သုံးတော့တသိန်းခွဲလောက်ရတယ်ဟုတ်ပါကြီးကတသိန်းခွဲလောက်ရတယ်အေးကုန်ဆောင်ရင်တော့ဒီဘက်တော့ဘာရုပ်တယ်ဆိုတနေ့နှစ်သိန်းလို့လောက်ရောင်းရတယ်တတိယရောင်းတာမပါဘူးအဲ့တရက်ထဲဦးဟုတ်ပါတရက်ထဲဦးတနေ့နှစ်သိန်းလို့လောက်ရောင်းအိုးဘုတ်ရောင်းချတဲ့ကိုကြီးကြီးထွန်းကလည်းအိုးမျိုးစားဆုံဆုံလင်းလင်းရောင်းချနေတဲ့မန္တလေးကရိုးရအုပ်ဘုတ်ပွဲတော်ကိုတောင်ပြုံးခီးတစ်ထောင်နိုင်ရင်ပါဝင်ဆင်နွှဲကြဖို့ဖိတ်ခေါ်ခဲ့ပါတယ်။ဒီကအုပ်ဘုတ်ဆိုတော့ဒီအုပ်ဘုတ်ကအဓိကထားရောင်းရတာ။ဒီနေ့လူကြီးတုံးဆောင်ကတော့အဝယ်လေးနေပဲပါလက်ပါလူကလေးစော့ရပဲသူကဥကပြေးရောင်းရတာ။အဲဒီဝယ်လေးကဒီအတော်လေးပြောရကောင်းပါလေ။အတောင်မြုံသွားရဲထောင်သားရဲ့ပွဲလေးဆိုတော့လူလေးတော်ကြီးလေးစီပါလေ။ပြောလေးပြောရကောင်းပါလေ။အားလေးရောအားလို့လေသိခေါ်ပါလေ